အဂရိလိုက်စာမှုတပ်ဖြည့်ကော်မရှင်ဥက္ကဋ္ဌဦးအောင်ကြည်ရာထူးတက်တမ်းမစီခင်ဆန္ဒအလျောက်ရာထူးကနှုတ်ထွက်တာဟာပုပ်ကိုရေးဆန္ဒနဲ့လောကုတ္တရာကူပြောင်းရေးကိစ္စတတ်တတ်တာဖြစ်ပြီးတော့အစိုးရနဲ့ကော်မရှင်ဥက္ကဋ္ဌအကြာအစိုးရနဲ့ကော်မရှင်အကြာဘာပြတနာမှမရှိဘူးလို့တမရယုံပြောခွင့်ဆိုခွင့်ရှိသူဦးစော်ထေးကတမရအိမ်တော်သတင်းတောက်များအဖွဲ့မှပြောကြားခဲ့ပါတယ်ဦးအောင်ကြည်ရာထူးကနှုတ်ထွက်တာနဲ့ပတ်သက်ပြီးလူမှုကွန်ရက်မှာအမျိုးမျိုးပြောဆိုဝေဖန်နေတာတွေတွေ့နေရလို့ဒါတွေနဲ့ပတ်သက်ပြီးအခုလိုပြောတာဖြစ်တယ်လို့လည်းဦးစော်ထေးကဆိုပါတယ်။2022ခုနှစ်နှစ်ဦးပိုင်းကစပြီးဘာသာရေးအတွက်ရှောက်လန်းသွားနိုင်ဖို့လိုအပ်တဲ့ပြင်ဆင်မှုတွေကိုတစ်နှစ်ကျော်အချိန်ယူပြီးတော့အဖက်ဖက်ကပြင်ဆင်ခဲ့ပြီးအခုအခါပြင်ဆင်မှုအဆင့်အားလုံးအဆင့်ပြေချုံးဝေပြီးမြောက်ခဲ့ပြီလို့ဦးအောင်ကြည်ကသူ့ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာနိုဝင်ဘာ30ရက်နေ့ကရေးသားခဲ့ပါတယ်။သူအသုံးပြုတဲ့ကိုတူးနဲ့အောင်ကြည်အမည်နဲ့လူမှုကွန်ရက်စာမျက်နှာကအကောင့်တွေကိုလည်းဒီဇင်ဘာ12ရက်နေ့ကစပြီးအပီးတိုင်ပိတ်သိမ်းသွားတော့မယ်လို့သူကကြိုတင်သိပေးထားတာကိုလည်းတွေ့ရပါတယ်။အသက်အရွယ်အားဖြင့်85နှစ်ထက်ရောက်နေပြီးစမ်းမကြီးအရာလည်းကောင်းမွန်နေတဲ့အချိန်မှာလောကုတ္တရာဘက်ကိုကူးပြောင်းကြင်ကြံဖို့ဆန္ဒထက်သန်ခဲ့တာဖြစ်ပြီးတမရကြီးနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့ကသဘောတူလက်ခံပြီးတော့ဆန္ဒအလျောက်နှုတ်ထွက်ခွင့်ပြုခဲ့တာဖြစ်တယ်လို့လည်းတမရယုံပြောရေးဆိုခွင့်ရှိသူကပြောပါတယ်။အခုလိုနှုတ်ထွက်အနားယူသွားရင်ကော်မရှင်ရဲ့လုပ်ငန်းစဉ်တွေအပေါ်မှာဘာတွေထိခိုက်လာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးအဂရိလိုက်စာမှုတိုက်ဖြတ်ရေးအမျိုးသားအဆင့်မဟာဗျူဟာနဲ့ပတ်သက်လို့အခြေခံဆွေးနွေးရမယ့် Zero Draft ကိုရေးသားပြုစုခဲ့ပြီးဖြစ်တဲ့အတွက်ကြံရှိတဲ့လုပ်ငန်းကော်မတီတွေကဆက်လက်ဆွေးနွေးညှိနှိုင်းဆောင်ရွက်သွားဖို့ပဲရှိတော့တာကြောင့်ကော်မရှင်ရဲ့လုပ်ငန်းတွေအပေါ်မှာဘာမှထိခိုက်မှုမရှိနိုင်ဘူးလို့လည်းဆိုပါတယ်ဦးအောင်ကြည်ဟာအငိမ့်စားပိုချုပ်ကြီးတဦးဖြစ်ပြီးအရင်စစ်အစိုးရလက်ထက်မှာအလုပ်သမားဝင်ကြီးဆက်ဆံရေးဝင်ကြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးပြန်ကြားရေးဝန်ကြီးရာထူးတွေကိုတာဝန်ထမ်းဆောင်ခဲ့သူပါ2014ခုနှစ်ဇူလိုင်လမှာပြန်ကြားရေးဝန်ကြီးနေရာကနှုတ်ထွက်ခဲ့ပြီး2018ခုနှစ်နိုဝင်ဘာလမှာသမရဦးထင်ကျော်ကအဂရိလိုက်စာမှုတိုက်ဖြတ်ရေးကော်မရှင်ဥက္ကဋ္ဌဖြစ်ခန့်အပ်တာဝန်ပေးအပ်ခံခဲ့ရသူလည်းဖြစ်ပါတယ်